ကျမအနေနဲ့အခုစီဝေးကိုမထိုင်ရတယ်ဒီတောင်မှစိတ်ချမှတ်ခဲ့ရတယ်။ဘာဖြစ်လို့လဲဆိုတော့အာရုံညင်းညင်းရောနဲ့တူတူတုတ်တုတ်လုတ်တဲ့လုတ်ထားတာလေလုတ်သွားတော့သဘောတူတဲ့ကိစ္စတွေသဘောတူသွားလို့ဖြစ်ပါတယ်။နောက်ပြတော့ကျမတို့ရဲ့ဒုတိယဥက္ကဋ္ဌတွေရှိရတဲ့ဒီတောင်မှတမိုးရှိတဲ့ဇာတ်ကိုကျမတို့ကြားရပါတယ်။ဒီမှာအဲ့ထက်မှအကျဉ်းချင်းကတော့ဥတုဝေပြောတာပေါ့နော်။ငင်းကြင်းရေးရောက်ယူပြတဲ့တတိရှိရမယ်ဆိုတော့ဒီတောင်မှအရေးကြီးပါတယ်။ကျမတို့နိုင်ငံမှာငင်းကြင်းရေးမရရှိခဲ့တာဒုတိယစာပြရပြရည90ကျော်ပြီတကယ်ငင်းကြတဲ့နိုင်ငံမျိုးပြောနိုင်သေးဘူးဒီငင်းကြတဲ့နိုင်ငံဖြစ်အောင်လို့ကျမတို့လုပ်ဖို့ဆိုလို့ရှိရင်ကျမအများကြီးပြောပါတယ်စေတနာလိုတယ်နောက်ပြောပညာလိုတယ်တတ်တည်လိုတယ်စေတနာရှိမှပဲငင်းကြရေးအတွက်ကျမတို့လုပ်ဖို့ဟာစပြလုပ်နိုင်တယ်ဒီစပြလုပ်တဲ့အခါကျလို့ရှိလို့ရှိရင်ပညာနဲ့မှန်ကန်ကန်လမ်းကိုကျမတို့ရှောက်ပြီးတော့မှန်ကန်တဲ့ဆုံးဖြတ်ချက်ကိုကျမတို့ချနိုင်တယ်ဒီဆုံးဖြတ်ချက်တွေကိုကျမတို့အကောင့်ထည့်ဖို့ရတဲ့တပ်တွေပဲရှိဖို့ဆိုတာအင်တာမအရေးကြီးပါတယ်။ဒါကြောင့်မို့လို့သူ့ဝေပြောတာတွေကျမတို့အားလုံးမှာငင်းကြင်းရယူရတဲ့တပ်တွေလုံနေတဲ့ပုံစံတွေဖြစ်ပါတယ်။ဒေါက်တာလေအားတော့အမျိုးစုံပြောတာပါလေ။အဲ့ထက်မှာကျွန်တော်ညာစူးစောပိုင်းကအဲပြောတဲ့အထက်မှာသတိပေးတဲ့အချက်ကိုကျမသဘောကျပါတယ်။ UPDC DJC ဆိုတာဥပဒေပြုအောင်ဖွင့်လို့မဟုတ်ပါဘူး။ဘတ်တော်လည်းမဟုတ်ပါဘူး။ Executive အလုပ်လုပ်ဆောင်ဖွဲ့ဖြစ်တဲ့စိုးရလည်းမဟုတ်ပါဘူး။ဒါပြတော့လေဒီလိုထိတိုင်ကဘာလို့ people's forum လို့ခေါ်ပါ။ညီညာရေးဆွေးနွေးပွဲအတွက်ထူထောင်ထားတဲ့အဖွဲ့တစ်ခုဖြစ်ပါတယ်။ဒါကြောင့်မို့အဲ့တော့ UPJJC ဟာညီညာရေးရအောင်လို့ဥတည်ပြီးတော့ညီညာရေးနဲ့ပတ်သက်တဲ့ကိစ္စတွေညီညာရေးရရင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုဆွေးနွေးပြီးတော့သဘောတူညီချက်ရယူရမယ်အဖွဲ့ဖြစ်တယ်ကိုကျွန်မမြင်ပါတယ်။အခုဒီစီဝေးမှာကိုကျွန်တော်တို့အောင်မြင်မြင်ကျင့်ပါနိုင်တာဒီမူအရလွတ်သွားလို့ပဲကျွန်တော်ပြောချင်ပါတယ်ညီညာရေးရဖို့ဟာအဓိကပဲ UPDJC ရဲ့တောင်းရင်ဟာအဓိကတောင်းရင်ဟာမတူကွဲပြားတဲ့အမြင်တွေကိုညှိပြီးတော့ညီညာရေးဘက်ကိုတွန်းပို့ဖို့ပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့ဟာဒီပရောဂျက်ကြီးလက်တွေ့ကျကျပြနိုင်တဲ့အတွက်ကျွန်မအင်တာနာအားရပါတယ်ဟိုတင်ပြသွားတဲ့ကိစ္စတွေထဲမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အဖွဲ့ဝင်တွေကလည်းနိုင်ငံလုံးနဲ့ပတ်သက်တဲ့ကိစ္စတွေကဘာလို့နဲ့ပတ်သက်တဲ့ကိစ္စဖြစ်တဲ့ဒီကိုရိုနာဗိုင်းရပ်စ်ကိစ္စကိုသိဝင်လာကြတယ်အလေးထားကြတယ်ဆိုတာလေဒါလေးကျွန်မအင်တာမအားရပါတယ်ကျွန်တော်တို့ကအထူးရနိုင်ငံမဟုတ်ပါဘူးကမ္ဘာကြီးရဲ့အစိတ်အပိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့နိုင်ငံအတွင်းမှာဆိုရင်ကျွန်တော်တို့အားလုံးဟာဒီနိုင်ငံရဲ့အစိတ်အပိုင်းဖြစ်ပါတယ်ကျွန်တော်တို့အားလုံးဟာဒီအီရန်တို့ရဲ့အစိတ်အပိုင်းဖြစ်တယ်ဒီအီရန်တို့ဒီတိုင်းခိုင်မြဲရေးအတွက်ငြိမ်းချမ်းသာရေးပဲလှုပ်ဆောင်သွားနေသူတွေအားဖြစ်တယ်ဆိုတော့စိတ်ဓာတ်နဲ့ဆက်ကောင်းတယ်ဆိုလို့ရှိရင်ကျမတို့ရဲ့ရည်ရွယ်ချက်တွေအားလုံးဟာအောင်မြင်မယ်။အောင်မြင်မယ်ဆိုတော့ကျမယုံကြည်ပြီးတွေထားပြတာပါ။ဘယ်လောက်ညံ့ညံ့အောင်မြင်မယ်ဆိုတော့မိကုန်းကကျမတို့ခြေရမှာဖြစ်ပါတယ်။ကျမတို့ကတော့ကျမတို့ခင်မှာအောင်မြင်စေချင်တယ်။ဒီအပြည့်90ကျော်ကြာပြီးတော့ဖြစ်ခဲ့တဲ့ညီညာရေးမရှိတဲ့ဒီတော်စုအဆင့်ကနေပြီးတော့အားလုံးကနေပြီးတော့သဘောတူညီလို့ညီညာတည်ငြိမ်တရားဟောပြောတိုးတက်တဲ့ဒီတော်စုရေးဒီမိုကရေစီဖက်ဒရယ်ဒီတော်စုရေးထူထောင်နိုင်ခဲ့တယ်ဆိုတာကကျမတို့ခင်မှာဖြစ်တယ်ဆိုတာကိုကျမကတော့နောက်တားနေအတွက်အကောင်းဆုံးငွေဖြစ်နေထားခဲ့ပါတယ်။အဲကြောင့်ကျမတို့ဒီစီဝေးကိုအောင်မြင်အောင်လုပ်ပေးတဲ့ပုဂ္ဂိုလ်များအားလုံးကိုကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းကျမတို့ဒီလိုအောင်မြင်ခြင်းတစ်ခုချင်းတစ်ခုချင်းပေါ်မှာလှမ်းပြီးတော့သွားနိုင်ပါစေလို့လည်းကျမဆုတောင်းပါတယ်။နောက်တော့ဒေါက်တာလီယာပြောထားတဲ့ဤတော်စုလက္ခဏာတွေဘယ်လိုဖြစ်တဲ့လဲဆိုတာလည်းကျမကောင်းမြင်မှာမှတ်ထားပါမယ်။အာရုံအနေနဲ့ဒီတော်စိတ်ကကျမတို့ကလက္ခဏာအရာတွေမဟုတ်ဘူးတကယ်အတွင်းစိတ်ဓာတ်အရာကျမတို့ဟာပြည်တော်စုဆိုတဲ့အနေထားမှာရှိတယ်ဆိုတော့ပြန်ဟင်ကြပါစေလို့ကျမအနေနဲ့ဆုတောင်းရင်းနဲ့ပဲဒီလိုဖြစ်ပါရဲ့အားလုံးကျေးဇူးတင်ပါတယ်ဒီမူကူတွေကမတီ UPCJC ဒုတိယဥက္ကဋ္ဌကိုတူဝေအားရေးစားစွာပိုင်ချာအပ်ပါပါ Where there is any action there is equal and ဒီခင်ကမကျင်ပနိုင်တဲ့ RCSS တွေလေပဲအမျိုးသားရှင်နိုင်ငံရွှေနေပွေကျင်ပနိုင်ဖို့ကျွန်တော်တို့သဘောတူနိုင်ခဲ့ပါတယ်ပြီးတော့ ALD အတွက်လည်းပဲကျွန်တော်တို့ညှိနှိုင်းပြီးတော့သူတို့အနေနဲ့ဒီခိုင်ပြည်နယ်မှာအမျိုးသားရှင်ကျင်ပဖို့အခက်အခဲရှိနေတဲ့အတွက်ရန်ကုန်မှာသူတို့ရခိုင်လူထုတွေ့ဆုံပွဲဆိုတဲ့ပုံစံမျိုးပေါ့နော်နာမည်ကတော့ဘယ်လိုဖြစ်လာမလဲမသိဘူးဒါကိုကျင်ပနိုင်ဖို့အတွက် NRPC ကနေပြီးတော့ပူပေါင်းဆောင်ရွက်ပေးဖို့ကျွန်တော်တို့အနေနဲ့ညှိနှိုင်းထားပါတယ်။အောင်မြင်မှာဖြစ်တယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။အခုကျွန်တော်တို့လုပ်တဲ့စီဝဲကရခင်ကလို့တင်းကျပ်တဲ့ပုံစံမဟုတ်ဘဲနဲ့ပြုတ်လွေပြင်းတွေ
ပြုတ်လေပြင်လို့ဖြစ်အောင်ကျွန်တော်တို့စီစဉ်နိုင်တဲ့အတွက်ဒီလူဟာမျိုးဖြစ်တယ်ဆိုရင်တော့ကျွန်တော်ယောဂကြီးဖြစ်လာတယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့မတတ်နိုင်ဘူးပေါ့နော်ဆွေဆိုင်ရမှာပဲသို့တော့မဖြစ်သေးဘူးဆိုရင်တော့ကျွန်တော်တို့အနေနဲ့လောက်တဲ့နီလန်းကိုကျွန်တော်တို့စဉ်းစားပြီးတော့ဆောင်ရွက်ဖို့ပဲရှိပါတယ်လို့ကျွန်တော်အဲ့လိုပဲတင်ပြချင်ပါတယ်ကျွန်တော်တို့အနေနဲ့ကတော့ခုကျွန်တော်တို့တင်ထားတဲ့ theme မှာအဆင့်၃ဆင့်ပါတယ်ဆိုတဲ့ theme မှာဒီမိုကရေစီချီခံမှုနဲ့ဖက်ဒရယ်ချီခံမှုဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုချီခံတော့ပြည်ထောင်စုကိုထူထောင်ဖို့တွဲဆိုနေဖက်ဒရယ်ချီခံမှုတွေပေါ်ထွက်ဖို့လိုတယ်ဒီမိုကရေစီချီခံမှုတွေပေါ်ထွက်ဖို့လိုတယ်ဒါတွေကိုကျွန်တော်တို့ငြိလာခံတစ်ခါကျင့်ပယုံနဲ့ပြီးနိုင်မှာမဟုတ်ဘူးနှစ်ခါသုံးခါလောက်တော့ကျွန်တော်လုပ်ဖို့လိုအကောင်လိုအမှဖြစ်တယ်ပြီးတော့အဲ့ဒီချီခံမှုတွေကျွန်တော်တို့ဒီမိုကရေစီချီခံမှုနဲ့ဖက်ဒရယ်ချီခံမှုတွေကျွန်တော်တို့ရရှိပြီးတော့ကျွန်တော်တို့တိုင်းရင်းသားတွေနိုင်ငံကြီးရအာမခံချက်ရှိပြီးဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့လုံခြုံရေးဆိုင်ရာပြည်နယ်ပေါင်းစည်းခြင်းကိစ္စဒီ DRSS ကိုကျွန်တော်တို့မဆောင်ရွက်လို့မရဘူးကျွန်တော်တို့ဆောင်ဖေးလို့မရဘူးဒါကိုကျွန်တော်ဆက်ပြီးတော့ဆောင်ရွက်ဖို့လိုအပ်မှာဖြစ်ပါတယ်လို့ဆိုတော့ဒါတွေဆောင်ရွက်နိုင်ဖို့အတွက်ကျွန်တော်တို့အခြေခံမှုတွေကိုပေါ်ထုတ်ဖို့ပထမလိုအပ်တယ်ဆိုတာကျွန်တော်တင်ပြချင်းပါတယ်ကျမတို့ကတော့ကြိုးစားလာခဲ့တာကြားပါပြီအမျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲဆိုတာက NCA မှာလည်းသဘောတူထားတဲ့ကိစ္စဖြစ်ပါတယ်အများကြီးလည်းကျမတို့လုပ်ချင်ပါတယ်ဒါပေမဲ့ကျမကတော့ကာလန်ဒေသန်အကန္တနလို့ပြောပါတယ်တဖက်မှာပြောလိုက်တဲ့အခါမှာတော့ပဋိရူပဒေသဝါသောစအဲ့ဒီစကားကိုပဲကျွန်မအဓိကလက်ခံထားပြီးပြောရှင်းပါတယ်ကာလန်ဒေသန်အခြေအနေပေါ်မှာမူတည်ပြီးတော့ပြည်စစ်နာမကိုဆုံးဖြတ်တာလောကီလောကုတ္တရာအကြောင်းကိုဆုံးဖြတ်တာဟာဆိုလို့ရှိရင်တန်ဖိုးရှိပါတယ်ငငယ်လေးလှုပ်လို့လည်းများများရနိုင်တယ်ညောင်သေးလားလူလို့ညောင်ပင်လားရတယ်ဆိုတဲ့စကားတွေလည်းကျွန်မတို့မှာရှိတယ်အဓိကကတော့နာမည်အရေးမကြီးဘူးကျမတို့လုံနိုင်ခွင့်ရခိုင်တွေစုပြီးတော့မှတိုင်းမင်းဆွေးနွေးနိုင်ခဲ့ဖြစ်ဖို့ကပဲအရေးကြီးပါတယ်အဲ့ဒီအချက်ကိုတော့အကောင်းဆုံးဖြစ်နိုင်ဖို့နီလန်းနဲ့ကျမကြိုးပမ်းဆောင်ရွက်နေပါတယ်ရခိုင်တွေအားလုံးလည်းစိတ်ပူနေကြတာတည်းရှိတယ်စိတ်ချမ်းသာကြရမှာပါကျမကိုယ်တိုင်လည်းပဲဒီကိစ္စတွေအပေါ်မှာတောကတဲ့အများကြီးရောက်ခဲ့ရတာတည်းရှိပါတယ်ဒါပေမဲ့ကျမကိုယ့်ဟာကိုယ်ယုံကြည်မှုတွေရပါတယ်ရှိပါတယ်ဟိုအတန်းနိုင်ဆုံးတော့ကြိုးပမ်းနေစေဖြစ်ပါတယ်ဖြစ်လာမှာပါလို့ပဲကျမသတင်းပေးချင်ပါတယ်ဆွေးနွေးပွဲကရန်ကောက်ပါတယ်အဓိကဒီလိုကောင်းကောင်းတဲ့အနေအထားကိုရောက်လာဖို့အတွက်ကလည်းကျမတို့အလွတ်သဘောတွေ့ဆုံဆွေးနွေးပွဲတွေများစွာကိုကျမတို့ခေါင်းကိတ်ခံပြီးတော့မှကျမတို့ဆွေးနွေးခဲ့ကြတယ်။အရှိကိုသွားနိုင်မဲဆိုတဲ့ညှို့နှိမ့်ချက်တွေပေါ့လေရှေ့ကိုသွားဖို့အတွက်ဖို့ဝါဘယ်လိုဖြစ်မလဲဆိုတဲ့စဉ်းစားချက်တွေကတော့အရင်အဓိကကြပါတယ်။အဲ့ဒါကြောင့်မလို့ကျမတို့ကရှေ့ကိုတလှန်ထိုးနိုင်ဖို့အတွက်အစီအဝေးကြီးမှာခလူကန်တဲ့နေမဖြစ်ရဖို့အတွက်ကျမတို့အတက်နိုင်ဆုံးကိုအချိန်ပေါင်းများစွာပဲကျမတို့ဆွေးနွေးခဲ့ကြပါတယ်။ဒီအတွက်ရရလဟာဆိုလို့ရှိရင်ဒီနေ့အဖြစ်ဖို့သွားတယ်လို့ကျွန်မပြောချင်ပါတယ်